လုံလောက်ယုံလေးစားဝယုံလေးအသက်တာမှာအသက်ရှင်ယုံလေးအဲ့ဒီအစစ်နဲ့ဘုရားထားခြင်းတာမဟုတ်ဘူးကျွယ်ဝစွာပံ့ပိုးခြင်းနဲ့ဘုရားဖြစ်တယ်အာမင်ဒါကြောင့်သင်ရဲ့အသက်တာဟာဘုရားဘသူဖြစ်တယ်လဲဆိုတာသိတယ်ဆိုရင်သင်ဟာကျွယ်ဝတော်သူဖြစ်တယ်ဆိုတာကိုသိဖို့လိုတယ်ကျွယ်ဝခြင်းကျွယ်ဝခြင်းလို့ပြောရင်ငွေကြီးပဲတော်မြင်တယ်ပတ်စံချမ်းသာတာကိုတော်မြင်တယ်ဒါပေမဲ့တကယ်တမ်းဘုရားကကျွယ်ဝခြင်းလို့ပြောတဲ့အခါမှာငွေကြီးလည်းပါပါတယ်ပတ်စံချမ်းသာခြင်းလည်းပါပါတယ်အဲ့ဒီဟာတစ်ပိုတယ်ကျမ်းမာခြင်းအဲ့ဒါကျွယ်ဝတာသင်ဟာဒေါန်တောင်မီကျမ်းမာတယ်သင်ဟာကျွယ်ဝတော်သူဖြစ်တယ်အာမင်သင်ဟာအရာရာမှာရောင်ရင်တင့်တိမ်ခြင်းနဲ့ရှိတဲ့အရာပေါ်မှာကြည်နှက်တတ်တဲ့သူဖြစ်ရင်သင်ဟာလေတကယ်ကျွေဝရတဲ့သူဖြစ်တယ်။သင်ဟာသူတစ်ပါးကိုဝမ်းမြောက်စေတဲ့သူဖြစ်ရင်သင်မှလေဝမ်းမြောက်ခြင်းနဲ့ပြည့်နေတဲ့ကျွေဝရတဲ့သူဖြစ်တယ်။ဒါကြောင့်ဝန်ခံပါအောင်ကျွန်တော်ဟာကျွေဝတော်သူဖြစ်တယ်လို့ဝန်ခံပါ။အာမင်။လူအပ်တာထက်ပူရှံစေတဲ့ဘုရားဖြစ်တယ်လို့ဝန်ခံပါအောင်။လူအပ်တာထက်ပူရှံစေတယ်။နောက်တစ်ခုကမကုံခန်းနိုင်တဲ့အရင်မြင့်ပိုင်ရှင်ဖြစ်တယ်။ဘုရားစီမှာကုံသွားတာမရှိဘူး။ကျွန်တော်မိဘတွေစီသွားတဲ့အခါမှာတစ်ခါလေမိဘတွေကအဒီဒီထက်တော့ထပ်မပေးနိုင်တော့ဘူးဒီလအတွက်ဘတ်ဂျက်ကုန်သွားပြီပတ်စံမရှိတော့ဘူးဆိုတော့ကျွန်တော်တို့တောင်းတဲ့ခါမှာတောင်းတော့တောင်းမိမယ်မရတော့ဘူးဒါပေမဲ့ဖခင်ရဲ့ပိုင်ဆိုင်ခြင်းကြတော့ဘယ်တော့မှမကုန်ဖခင်အရင်အမြင့်လေနော်မကုန်နိုင်တဲ့အရင်မြင့်ပိုင်ရှင်ဖြစ်တယ်ဆိုတာကိုသိဖို့လိုတယ်ပြီးရင်ဖခင်ကအရာအားလုံးပြည့်စုံစေတဲ့ဖခင်လည်းဖြစ်တယ်ကျွန်တော်တို့ကြွယ်ဝခြင်းကလေဒီသက်သက်စာပဲမဟုတ်ဘူးထာဝရကာလအထိကျွယ်ဝတာသင်ရဲ့ချမ်းသာတဲ့အိမ်ဒီနာချင်းဖရားကိုမသိဘူးဆိုရင်သူ့ရဲ့ကျွယ်ဝခြင်းခဏလေးကုံသွားလိုက်မယ်သင်မျက်စိရှေ့မှာပဲကုံသွားလိုက်မယ်ကြည်ထားလိုက်ဒါကြောင့်သူတို့ကျွယ်ဝတယ်ချမ်းသာတယ်လို့ထင်ရပေမဲ့အဲ့ဒီကျွယ်ဝချမ်းသာခြင်းကဒီလောက290အထက်ပဲဟုတ်တယ်စူးစမ်းခြင်းတစ်ခုပဲသွားပြီးကိုးစားခြင်းမပါရင်ရှာထွက်မယ်ကြိုးစားခြင်းလဲပါမယ်ကိုးစားခြင်းလဲပါတယ်ဆိုရင်ရှံထွက်တယ်ဟာလေလုယဖခင်ကကောင်းကြီးမင်္ဂလာအရှင်ဖြစ်တယ်ဆိုတာကိုလုံးဝသိလိုက်အဲ့ဒီသူနောက်နဲ့သူ့ရဲ့စကားတန်ကိုကြားပြီးတော့လိုက်မယ်ဆိုရင်လေအာဗြဟံ85နှစ်မှဖြစ်ပြီမဲ့လူမျိုးတကာကိုကောင်းကြီးဖြစ်တယ်လို့ပဲသင်နဲ့ကျွန်တော်အာမင်ဖခင်နောက်ကိုလိုက်မယ်ဖခင်နောက်ကိုထက်ချက်မခွာလိုက်မယ်ဖခင်စကားနားထောင်မယ်ဆိုရင်သင်အဖြစ်လူမျိုးတကာကောင်းကြီးဖြစ်လိမ့်မယ်ဟာလေလုယပတ်စံဝင်တိုင်းကောင်းကြီးဟုတ်တယ်ဆိုရင်မတရားသောစီးပွားရှာနေတဲ့သူတွေမူရစ်ဆေးဝါးရောင်းတဲ့သူတွေကကောင်းကြီးရတယ်သူလားတော်တော်များများမူရစ်ဆေးဝါးတွေရောင်းပြီးမဟုတ်မဟတွေလုပ်တဲ့ခါမှာသူတို့တွေချမ်းသာတယ်အဲ့ဒါမြဲသောစီစဉ်မဟုတ်ဘူးဖြောင့်မတ်ခြင်းပါရမီဆိုဖရားရဲ့ကောင်းကြီးကြတော့လေဖြောင့်မတ်ခြင်းနဲ့ရတယ်ရအောင်မြင်လာတယ်ကျွန်တော်ကျွယ်ဝလာတယ်ဒီအရာတွေဖြစ်လာတဲ့ခါမှာငါတို့မာနကြီးသွားတာတို့ဟုတ်လားအဲ့ဒါမျိုးတွေကျွန်တော်မကြားခြင်းကျွန်တော်ကြားကျင်တာပူပြီးပေးကမ်းတဲ့သူဖြစ်လာတယ်။အောင်မြင်လာတဲ့ခါမှာအဲ့ဒီအောင်မြင်ခြင်းကိုအသုံးပြုပြီးလူတွေဖျားသိဖို့လှုပ်လာတယ်။ဟာလေလုယာ။အဲ့ဒီသူတွေကိုဖျားကလေဒီထက်မကကောင်းကြီးပေးတယ်။စစ်မှန်တဲ့ကောင်းကြီးမင်္ဂလာကြောင့်ပြောမယ်နော်။ဖျားသိရင်အရင်ကောင်းကြီးပေးခြင်းတယ်။ဒီချိန်ထဲမှာသင်ရဲ့ဇယိုက်သင်ရဲ့ကိုကျင့်တရားသင်ရဲ့ character ကိုအရင်ပြင်ပေးခြင်းတယ်။အဲ့ဒီအရာပြင်ပြီးမှပဲ level down တူသွားတဲ့ခါမှာအဲ့ကောင်းကြီးကသင်သုံးတက်လိမ့်မယ်။မဟုတ်ရင်အဲ့ကောင်းကြီးသင်မသုံးတက်ဘူး။မတုံးတက်တဲ့အခါမှာဖျားပုံးတော့ရှုံချစရာတွေဖြစ်တယ်။ပြီးရင်သင်ပျက်စီးသွားမှာ။သင်ရဲ့ကျွယ်ဝချမ်းသာခြင်းမှာဂုံတရေရှိခြင်းမှာပါလာရမယ်။အသက်ဖြစ်ခြင်းဆိုတာ live ရှိတာ။တချို့ချမ်းသာတယ် live မရှိဘူး။ live မရှိဘူး။သူတို့ busy နေတယ်။ live လုံးဝမရှိဘူး။မိသားစုအတွက်အချိန်မပေးနိုင်ဘူး။တားသမီးအတွက်အချိန်မပေးနိုင်ဘူး။အသင်းတော်အတွက်အချိန်မပေးနိုင်ဘူး။နှုတ်ဘတ်တော်ခံယူဖို့အချိန်မရှိဘူး။ပြောသေးတယ်။နှုတ်ဘတ်တော်ခံယူဖို့အချိန်မရှိဘူးတဲ့။ကျွန်တော်အမြဲတမ်းပြောတယ်အချိန်လူပြီးတော့နှုတ်ဘတ်တော့နားမထောင်နဲ့အချိန်ပေးပြီးနှုတ်ဘတ်တော့နားထောင် abundance ဖခင်ရဲ့ကောင်းကြီးအများကြီးခံစားခြင်းနဲ့ဆိုလောဘကြီးတာကိုရှောင်ပါလောဘကြီးတာကိုရှောင်ပါအဲ့လောဘကြီးရှင်ချင်းရှိလာပြီဟဲ့ဆိုရင်တော့ဖခင်ပေးတဲ့စီးစိမ်ကစီးစိမ်မဖြစ်တော့ဘဲနဲ့ဝမ်းနေခြင်းအကြောင်းညှောသွားလိမ့်မယ်မမြဲတဲ့လောကီစီးစိမ်သုံးတဲ့နေရာမှာသစ္စာရှိဖို့လိုတယ်အဲ့ဒါရှိလာပြီဟဲ့ဆိုရင်မြဲတဲ့စီးစိမ်မြဲတဲ့စီးစိမ်ကဘာလဲအထက်အရာဝိညာဉ်ကောင်းကြီးလောကကောင်းကြီးတဲ့ဝိညာဉ်ကောင်းကြီးပူကြီးတယ်စัจ java တစ်ခုလုံးနဲ့မလဲနိုင်တဲ့ဝိညာဉ်နဲ့ရှံလျက်ရှိတဲ့ခွက်ဖလားဆိုတာလေနောက်ဆုံးတော့ဖရားပဲကျွယ်ဝခြင်းဆိုတာနောက်ဆုံးတော့ဖရားပဲအဲဆောင်တင်ပါတောင်းမလဲ
ဒီနေ့တခုသောစုလိုချင်တော့ကိုရောအောင်မြင်ခြင်းလိုချင်လိုက်တာတောင်းကြတဲ့သူလူငယ်တွေကိုရောအသုံးပြုခြင်းလိုချင်တယ်တောင်းတယ်ကိုရောကျွန်တော်မှာတီတီအိမ်လိုချင်တယ်ကားလိုချင်တယ်ကျွန်တော်မှာအောင်မြင်မှုလိုချင်တယ်ကျွန်တော်တောင်းတဲ့ဟာဒီမှာဒါပေမဲ့ဖခင်ဒီမှာအားလုံးရှိတယ်အရှင်ကဒီဘက်မှာရှိတယ်ခြိုက်ဆံရွေးပါတခုပဲရမယ်ရှင်ပြန်တာဝေးရတခုပဲတောင်းမယ်ကိုရောကိုရောရဲ့မျက်နာရောမြင်ချင်တယ်တနည်းအားဖြင့်ကိုရောကိုပဲရွေးတယ်ကျွန်တော်တယ်မိတ်ဆွေကျွန်တော်တို့ရွေးချယ်မှုမှန်ပါစေဒီမြဲတဲ့စီစဉ်ဆိုတာသခင်တရားကိုပဲရှိရဲ့အဲ့သခင်ကိုယထားရင်အကုန်ရတယ်